o Bob, ele. Mei, mei, é igual, mei. Aí, vale, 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 vale. A Jimmy! Tại vì nói đi mà tiếc rồi rồi, mấy người lại còn sao? Sao này u quá? Bia, mấy đứa bị đói mày khổ luôn. Lấy xoài mi là nó, bị đói mày đồ đói mày, đói u rồi ai bia mày? Game sao này u? Ô, đi mà lúa lấy giao tiền này vì tiếc rồi rồi, tao quên đấy bà qua, quên sao vậy? Tại vì nó sao bị chín này? Mấy mày, chốt là chốt. Hàm sao chín này, lùi đi bao đi này qua, xào y lù lù ba lù lù này. Biểu diễn u quá, lù lù đi ba đi đâu, sao chín u? Bia, mấy bự biểu, hả? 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 Bự biểu luôn này, cho lại đó, cho lại đó, cho lại đó, bự biểu luôn này. Ê, ê, sao này biểu? เอาดีกว่าไว้เดี๋ยวดีกว่าเอ้ยดีกว่าเมียอย่างเอาตะโพ้ได้บ่กว่าดีตะโพ้ด้วยไงเอาตั้วไปดีกว่าเนาะตะโพ้ไปกว่าเราเราเอาตะโพ้ซ้อมอีเมียตั้วมาล่ะตั้วมาตั้วไปพี่เหรอตะโพ้เนี่ยเนาะโอเคตะโพ้ไปเอ้ยตะโพ้ได้ซ้อยเนาะซ้อไปไล่มั้ยนะแม้ตึกซ้อไปจีนน่ะบ่ฮู้เนี่ยดอดะทั่วกันหลูนี่ป่าน่ะตีได้มั้ยตีได้มั้ยอ้าตีได้ตีได้ตีได้เลิกอ่ะตีเออไว้ไล่มาไว้ไล่มาช้าได้มั้ยช้าไปตัวช้
ပြီဆိုတော့ဘသူဘာကြီးတို့ယူมาလဲတွေးလိုက်တော့ဒါတော့သုံးနာတိုင်းမိတ်ပဲကင်တော့မယ်ဟာတော့ဟိုက်ပါပဲကင်တယ်ကျွန်တော်ကတော့ဘရိုမာယူပြီးတော့ပဲရွန်လိုက်တော့လေဒေးနဲ့ရောက်လာပြီဆိုတော့ငါ hyper နည်းနည်းတက်ခုပြီးလိုက်လောက်ဘူးမလောက်ဘူးကြော်တော့ကြော်တော့ကြော်တော့ရန်ကြော်တယ်ကိုကကိုနေမရှုံးနဲ့မလုံးနဲ့မရှုံးနဲ့ဘယ်လိုလဲတော့ဘရိုမာလေးကျွန်တော်ရွန်ပြီးလိုက်ဘာလို့မရလဲ။ဟာမင်းကလည်းကွာငါနောက်ပတ်နေဝင်ပါဘောကွာ။ရှေ့ကတော့မရဘူးလေငါမိတ်တယ်ငါပြေသွားမှာဘော။ဝင်ရဝင်ရရှက်ရခွင်းလို့ရမလားဝင်ရရောက်ရဝင်ရ။ဒါလေးဝင်နေတယ်ဝင်နေတယ်။ဟာရသိသားပါဦးကွာမင်းလေ။မိတ်မိတ်အဲ့ကောင်မိတ်။ဟာရပါလေပါလေပါလေ။ဟာဂျေမီ Yes မိတ်ကွာနော်။နောက်ကလာပြီးတော့အကုန်လုံးတက်ပြလိုက်တာပဲ။လာလာခွေးလာတော့ကြာလာမေးမယ်လာသားရောက်လိုက်ဝင်းမယ်ဝင်းတယ်ဝင်းဝင်းဝင်းကွာရင်းမယ်ရိုက်ရိုက်ရိုက်ယေးတွေ့တယ်ဗလား MVP ကွာတာဝဲတာဝဲဟာဟဲ့တခိုးရီတခိုးရီစောင်းနေမြောင်းနေဟာပေါ်တဲ့တက်လေဘာလဲမဆက်ဘူးလားโหล่าซาวดะโหล่าเหมียวดะโหล่าตะโค้โลช้าดะตัดไล่ปอติยูอ่ะเก้โลติล่ะยูอ่ะเป้ได้มั้ยบ้ามาผิดปูบ้ามาผิดปูบาแลตะโค้อีโลเว้ยซาวพี่รอโหล่าอฉอกเล้โลโหวาเล้ซาวว่าไล่ดีวาเล้ซาวว่าไล่ MVP ย่าบาซอกติจี้ย่า MVP อ่ะตะโค้อ่ะกูไปลีเจ้ามาตะโค้โซเล้ซาวละป่ะ MVP มาตะโค้มาดิเมนดาโอเปียวละมะล่ะฮะซาวดิบาผิดเล้ကြောက်ကြပဲကိုကလူကြီးတရပဲတက်ပေါ်တင်ယူဝါကေးယူဝါပေးလိုက်ပဲဘာလဲ hyper တယောက်ရင်းလာတော့တခိုးလို့စောင်းမြောင်းတက်တာအမလေးဟဲ့နိုင်ပြီးတော့မလားဟဲ့နိုင်လားကိုအောင်တရလို့စောင်းလဲနိုင်နေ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 အာမဆော့ဘူးလာပြီးတော့ဟိုနာတခိုးလို့တက်ဒီနာတခိုးလို့တက်ယူဝါကေးပေးလိုက်ပဲဟမ်ဟဲ့မင်းလူကြီးတော့မရိုင်းနဲ့တော့ဟဲ့ဘာဖြစ်လဲဟဲ့မချမလားချမလားလူကြီးလည်းချမလားရတယ်ရတယ်ရမတ်သေးဘူးစောင်းနေအေးဒါပါထိုင်ပါပါစိတ်ထင်းရပါရဲ့ဘယ်လိုဖြစ်တာလူကြီးလူကြီးကလေးလောက်တယ်ကလေးလောက်တယ်တောက်လောက်တယ်လူကြီးပြည်တော့ဘာအကြီးကြီးကိုဗျာအဲ့လိုတော့မလုပ်သင့်ပါဘူးဗျာမတော်တိုးရတော့ရတယ်ဗျကျွန်တော်အဘလို့မရောက်မတတ်ဘူးရှင်မတော်မှတ်ထားလိုက်ပါဗျကျွန်တော်အဘလို့လက်သက်မပြတ်တတ်ဘူးဆော်ပေးလိုက်ရတယ်လောက်လိုက်တော့လောက်လိုက်တော့ဒါကြီးရ
เอ้ฮอดเดอันนี้อันนี้อภาไม่มาล่ะเอ้ฮอดเดบ่ดูแลไม่ติวหยังอ๋อบ่ดูว่ามาแลอันนี้เยอภาอภาเลยดิมาไกลเนี่ยมาซอตะบวยเนี่ยจูบิแล้วฮอดเตตั้วมวยลงเนี่ยอันนี้เยหึตื้มแห่ตื้มแห่เอ้ไม่ไปเอ้